Allora, mi chiedi se io me ne va. Già ti ricordo come già un altro genere di obi ieri, polimorfismo in giango che pare. Se non ti ricordo quale è il polimorfismo in giango, genere di scienza che pare. Ma per me il polimorfismo sarà quello che io levo. Il polimorfismo è un genere che ti già domani per lui già è un levo. Parli di un video, genere di me levo. E di che non piace, genere di polimorfismo, cioè mi piace di neanche, insomma, o dei bei bavi, no? Se mi avvicini adesso, raga, c'è una di Java Object Cool, o gira la Java Object Cool, o type mi avvicini, la mia reference online, se mi avvicini, lo più online, no? E un altro caro, generale, o di variable di cool, no? Object mi avvicini, la mia reference online, che è anche, ma tu gira l'oggetto, la mia reference online, e tu le di, e l'oggetto di behavior, ma tu gira lo sanno io, yashi di nani, so c'è le ci vai, no? ho visto polimo visto che ho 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 visto มันนี่ก็ general ยีเกเร code ကိုပဲကျွန်တော်တို့ပြန်ပြီးသုံးချပြီးတော့ဘာလို့မနေ့ကကျွန်တော်ဒီ polymorphism အကျွန်တော်ကျွန်တော်ပြောခါမှာသုံးမိရဲ့ polymorphic demo sono le chiamate di class di oggetto di tagli vari, no? Patomauso di oggetto che è anche interface che ci è, piroma, tu piano implemento già actor class di piroma tu piano esterno tale enemy, hero sarà ossi già, no? Polymorphic demo ngani video channel pian chi video shin ji ao no polymorphic sin sa ra channel ben ani ma phit da le sa ra channel pian chi ao inheritance chi de niya ma channel le ya polymorphic sin inheritance attraction chi de niya le ma polymorphic sin go phit paw si nai le bo ho de super class sa le pi lo inheritance lo la le di behavior de ko channel lo override lo la chan pi sub class sa ni override lo la chan pi ma tu ni de pouzan ni ko channel lo ya behavior de ko channel lo type di nuovo anche io, si sei nato. Hobby, da su polymorphism funzione di ma di classe di type di niama, Java object di type di niama, polymorphism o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  Hobby, ဆိုကြပါစို့ကျွန်တော်ဒီမှာဆိုကြပါစို့ဒါပြင်ကျွန်တော် items ကိုကျွန်တော်တိုးနေတယ်အမှဒီကအဖြစ်ကျွန်တော်တိုးချင်တာတိုးလာချင်တယ်တိုးချင်တိုးချင်လာတဲ့အခါမျိုးတွေပေါ့အဲဆိုကြပါစို့ကျွန်တော်ဒီမှာကြောက်တာဆိုပြီးကျွန်တော်ထည့်တင်တော့အာ class class joker joker ဆိုပြီးကျွန်တော်ထည့်တင်တယ်အာ joker ထဲမှာလည်းကျွန်တော်တို့ကဟိုဒီမှာဆိုလို့ရှိရင် joker ကလည်းကျွန်တော်က extend ဆိုပြီးတော့မှ extend ဆိုပြီးတော့ကျွန်တော်ဒီနေရာမှာ actor actor ကိုကျွန်တော်က extend လုပ်လိုက်ရ
ဒါဆိုလို့ရှိရင်သူ့စီမှာမဖြစ်မနေဘာလို့ဖို့လို့လာပြီးဂျိုကာဆိုတဲ့ class မှာဟိုစူပါ class မှာပါတဲ့ဒီ method တွေကို override လုပ်ဖို့လည်းလိုလာသလိုဟိုနောက်ပြီးလို့ရှိရင်လည်းဒီသူ့ရဲ့ constructor ကိုလည်းကျွန်တော်ပြန် copy လုပ်ဖို့လိုအပ်လာပါဘူးပေါ့နော် super class မှာရေးသားထားတဲ့ constructor ကိုလည်းကျွန်တော်ပြန်ပြီးတော့ super name ဆိုကျွန်တော်လမ်း copy ဖို့လိုတယ်ပေါ့နော် okay ဒီထဲမှာတော့ joker ကိုတော့ကျွန်တော် joker လို့ပဲပေးလိုက်လို့မှာပြ joker joker နဲ့ဒီမှာ do work ဆိုပေါ့နော်သူ့ရဲ့ behavior နဲ့တော့ကျွန်တော်ဒီမှာ s out ဆိုပြီးတော့မှာကျွန်တော်ဟာဟာဟာရေးတယ်5ဆိုရင် joker ဘာမှမလုပ်ဟိဟိဟိပြောနေပေါ့နော်ဆိုပြီးတော့ကျွန်တော်ဒီမှာသုံးလိုက်ပါဆိုတော့ကျွန်တော်တို့ဒီ load check အရာကျွန်တော်တို့ရဲ့ဒီထဲမှာ actor အစ်တစ်ခုချက်ထိုးခြင်းလာပြီဆိုလို့ရှိရင်လည်းကျွန်တော်ဒီ polymorphic demo ဆိုတဲ့နေရာမှာကျွန်တော်တို့ကဟိုနောက်ထပ်ဒီ method ကိုကျွန်တော်တို့ပြင်ဆင်ရမလို့ပဲねကျွန်တော်ဒီနေရာမှာ work ဆိုပြီးတော့မှာnew joker object ကိုအစ်တစ်ခု class အစ်တစ်ခုထည့်ပေးလိုက်လို့ရတယ်ငါကိုရှင်းနေရှိနေတဲ့အလုပ်ထဲမှာကျွန်တော်တို့ကဒီ polymorphism ကိုသုံးပြခြင်းအပြင်မတူညီတဲ့လုပ်ဆောင်မှုတွေကိုထပ်ပြီးလုံးဆောင်နိုင်တယ်ဆိုတဲ့အချက်ကဒီ polymorphism ကိုကျွန်တော်တို့သုံးရတဲ့ဒီသုံးလို့ရနိုင်တဲ့အရေးချက်တူဟိုအကျိုးကျေးဇူးဖြစ်တယ်ဗောနကျွန်တော်ဒီ code ကိုပြန်ရေးရမလို့ဒီ type code ကိုပြန်ပြီး reuse လုပ်ရတယ်ကျွန်တော်တို့ i feature တစ်ခုတိုးခြင်းလဲဆိုလို့ရှိရင်လည်းဒီလိုမျိုးဟိုလာထည့်ပြီးတော့ကျွန်တော်ရေးသွားလို့ရနိုင်တယ်ဒီချက်ကကျွန်တော်တို့ polymorphism ကိုသုံးပြီးတော့ရနိုင်တဲ့အကျိုးတစ်ခုဖြစ်ပါတယ်ဗောနโอเคကျွန်တော် run ကြည့်လိုက်အောင်ဗျဒီမှာဆိုလို့ရှိရင်လည်း joker မှာဆိုရင်ကျွန်တော်တို့ကဟာဟီဟီလေးကျွန်တော်ဒီမှာပြောင်းနေရဖြစ်တယ်ဗောနဟို work is actor actor နေနဲ့ဘယ်လိုလုပ်လို့ပါလဲဖြစ်တယ်ကျွန်တော်တို့ class ကြီးထပ်တိုးခြင်းနဲ့ကျွန်တော် behavior ကြီးထပ်တိုးခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော်တို့ application တွေမှာဒီ polymorphism ကိုသုံးထားခြင်းအဖြစ်ကျွန်တော်တို့ကဟိုအလွယ်တကူ feature တွေပြန်ပြီးတော့ extend လုပ်လို့ရနိုင်တယ်ဗောနရေးသားတဲ့ code တွေကို reuse လုပ်နိုင်တယ်ဆိုတဲ့အချက်ကလည်း polymorphism ကိုသုံးရနိုင်တယ်ဟိုအချက်ကောင်းဆုံးတစ်ချက်ဖြစ်ပါတယ်ဗောနအဲဒါကတော့ကျွန်တော်ဒီ class တွေမှာကျွန်တော် method တွေ argument တွေနဲ့ဒီကျွန်တော်တို့ပြန်သုံးထားတာဖြစ်တယ်။အဲနောက်တစ်ခုကျွန်တော် return type အနေနဲ့သုံးနေတယ်။သူ့ရဲ့ဒီဆိုကြပါစို့သူ့ရဲ့ member အနေနဲ့သုံးနေတယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီထဲမှာဟိုဆိုကြပါစို့ကျွန်တော်ဒီမှာ class ဆိုပြီးတော့မှာဒီ g mass sc and things one ဆိုကျွန်တော်ဒီမှာရေးလိုက်ပါတော့။အဲ things one ထဲမှာဆိုလို့ရှိရင်ကျွန်တော်ဒီထဲမှာ part ထားမယ်ဆို follower ဆိုင် member အနေနဲ့ကျွန်တော်ထည့်ထားခြင်းနဲ့a private list ဆိုတော့မှာအဲ့ဒီအတိုင်းပြီးတော့ကျွန်တော် actor ကြီးပဲကျွန်တော်ထည့်ထားမယ်အဲ့ actor ကြီးကျွန်တော်ထည့်ထားပါတယ်ဟို act or x actor ဆို actor ဆိုပြီးထည့်ထားပြီးတော့မှာအဲ့ဒီထဲမှာကျွန်တော်တို့ဒီမှာဟို scene swing မှာတော့ဘလုံး5ခိုင်းပါတော့ဟိုဆိုကြပါစို့ဒီမှာကျွန်တော်တို့ public void ple one place ဆိုလို့ရှိရင်ကျွန်တော်ဒီမှာအော် please method တခုပါမယ်ဗောနအဲပြီးရင်ဒီ constructor တခုထည့်ထားမယ်ဗော constructor တခုတွေကိုထည့်ထားပြီးတော့ since one ထဲမှာ okay ကျွန်တော်ညမှာ actors ညာပြန် new actor are you one this object တခုကျွန်တော်ဆောက်တာ new release ဆိုကျွန်တော်ဆောက်ထားလိုက်အဲပြီးလို့ရှိရင်သူ့ထဲမှာကျွန်တော် public void add actor actor ဆိုလို့ရှိရင်ကျွန်တော်ညမှာ add ဆိုပြီးတော့မှ actor ဆိုကျွန်တော်ညီထားပြရအောင်နော်အ play ဆိုတဲ့မှာတော့ကျွန်တော်က for ဆိုပြီးတော့မှ acto က actor a acto က x actor for နဲ့ loop up ပြီးတော့မှဒီ a ကိုကျွန်တော်ကပြန်ပြီးတော့ find ဆိုပြီးကျွန်တော်က to work ဆိုကျွန်တော်ခိုင်းလိုက်မှာပေါ့နော်အဲဒီထဲမှာဆိုလို့ရှိရင်လည်းကျွန်တော် same one set မှာကျွန်တော်တို့ကချက်ပြီးတော့ဒီသူ့ရဲ့ member တွေထပ်တိုးခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာအသုံးပြုနိုင်ပါတယ်ဗျ။အဒီကောင်လေးကတော့ခဏဖေးလိုက်ပါတော့နော်။ Okay, here we go. ကျွန်တော်ဒီမှာ SC and things one ဆိုပြီးတော့မှာokay SC and things ဆိုပြီးတော့မှာဒီမှာ object တစ်ခုကို new ဆိုပြီးတော့မှာ things one ဆိုပြီးတော့မှာ SC and things add ဆိုပြီးတော့ add actor ဆိုပြီး new joker ကျွန်တော်ထည့်တော့ new joker တစ်ယောက်ထည့်မယ်ပြီးလို့ရှိရင် SC and things edge actor ဆိုပြီးတော့မှာ new worker oh name sorry hero ကိုကျွန်တော်ဒီခွင့်ထည့်မယ် hero ညမှာဒီညမှာ object ခွင့်ထည့်မယ်ပြီးလို့ရှိရင် sc and since edge actor ဆိုပြီးတော့မှာ
New Enemy ဆိုပြီးတော့မှကျွန်တော်ပြင်ရမှာ Banana Banana ပြီးတော့မှဒီ Scene ဆို Scene ဆိုပြီးတော့မှကျွန်တော်ဒီမှာ Play ဆိုကျွန်တော် Plan ပြီးတော့ခိုင်းရပြီသူ့ကိုဒီမှာကျွန်တော် Run ကြည့်လိုက်မယ်ဆိုလို့ရှိရင်လည်းသူတို့ကတူတူညီညီလုပ်လုပ်နိုင်အောင်တွေ့ရပါလိမ့်မယ်နော်ဟိုသဘောတကူကျွန်တော်ဒီနေရာမှာဒီ polymorphic ဖြစ်အောင်ကျွန်တော်တို့သူ့ရဲ့ super class ကိုကျွန်တော်ဒီမှာဟို actors အနေနဲ့ကျွန်တော်သုံးထားတယ် actors ရဲ့ list နဲ့သုံးထားတယ်အဲ့ဒီကိုကျွန်တော်တို့စိုက်တဲ့ actor တွေကိုကျွန်တော်ပြန်ထည့်သုံးသွားလို့ရတယ်ပေါ့။ဟိုဒီ actor တခုဒီ variables တခုကနေပြီးတော့ကျွန်တော်တို့တွေဟိုတွေ့ညီစာလို့ဆောင်နိုင်တယ်ဆိုတော့ကျွန်တော်တွေ့ရပါလိမ့်မယ်ပေါ့နော်။အဲ့ဒါလေးစစလုံးကဒီ method arguments နဲ့တူတူပါပဲ။ actor ဖြစ်လက်ခံလိုက်တဲ့သူတွေထည့်ရင်ထည့်လို့ရတယ်ဆိုတဲ့အချက်ပေါ့နော်။ဒီချက်ကလည်းဒီပေါ့ဟိုပြောမယ်ဆိုလို့ရှိရင်ကျွန်တော်နောက်ထပ် item စစ်စစ်တွေဖြတ်တိုးခြင်းတဲ့ခါတွေမှာလည်းကျွန်တော်တွေကဟိုအသုံးပြုလို့ရတယ်ဆိုတဲ့အချက်တစ်ခုဖြစ်ပါတယ်။အဲနောက်တစ်ခုကဒီ object တစ်ခုကိုဟိုပုံစံမျိုးမျိုးနဲ့အသုံးပြုနေနိုင်တယ်ဆိုတဲ့အချက်ကလည်းဒါဒီကျွန်တော်တို့ဒီအားသာတဲ့အချက်တစ်ခုဖြစ်ပါတယ်ပေါ့နော်။အဲဒီခုကမလိုလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအဲ့အောင်လေးကျွန်တော်လက်တွေ့ရေးကြည့်အောင်ပေါ့နော်။ဟိုဆိုရပါဆိုရဒီထဲမှာပဲကျွန်တော်ရေးလိုက်မယ်ပေါ့နော်ကျွန်တော်ပထမအဆုံးဆိုကြပါစို့ဒီမှာကျွန်တော်တို့ကဒီမှာ static နဲ့ပဲကျွန်တော်ပြောလိုက်အောင် static void ဆိုပြီးတော့မှ okay work as game item ဆိုပြီးတော့မှဒီမှာ game item ဆိုတော့မှ item လေးကျွန်တော်ရေးထားမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာstatic void work as ACTO actor မျိုးကျွန်တော်ရေးမယ်ဆိုလဲ work ကျွန်တော်ဒီမှာရေးထားလို့ရပါတယ်မနေ့ကရေးရကုတ်လို့ပါဗျာဟုတ်နေပါဦးကျွန်တော်ရှိလို့ actor general a လို့ရေးထားမှာနော်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ study void work as ACRO ရှိလို့ဆိုပြီးတော့မှဒီနေရာမှာကျွန်တော် ACRO new age ဆိုကျွန်တော်ရေးထားလိုက်မှာ Okay ဒါက age ကျွန်တော် work ဆိုကျွန်တော်ရေးရမယ် do work ပေါ့နော်ပြီးလို့ရှိရင်ဒါ actor a do work ကိုကျွန်တော်ရေးမယ် game item လဲကျွန်တော်ဒီနေရာမှာ item do work ဆိုကျွန်တော်ရေးလိုက်မှာ Okay ဒီနေရာမှာကျွန်တော်တို့ကဒီ method သုံးခုရှိပါတယ် game item ကိုလက်ခံတဲ့ method လည်းရှိတယ် actor ကိုလက်ခံတဲ့ method လည်းရှိတယ် hero ကိုလက်ခံတဲ့ method လည်းရှိတယ်ပေါ့နော် Okay ဒီနေရာမှာကျွန်တော်တို့ကဘယ်သူ့ကိုသုံးမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ object တစ်ခုစောင့်လိုက်ပါမယ်ဗျာဟို hero ဆိုရင် hero ကိုကျွန်တော် object စောင့်လိုက်ပါတော့နော် action ကို hero new hero ဆိုပြီးတော့မှာကြည့်နေမှာ hero နေနဲ့John Snow ကိုပြီးလိုက်ပါတော့ပြီးတော့မှာကျွန်တော်ဒီမှာ work John Snow ကိုကျွန်တော် work as actor ဆိုပြီးတော့လေဒီ hero ကိုကျွန်တော်ထည့်ပြီးလိုက်လို့ရတယ်ပေါ့ဒီ object တစ်ခုပဲ actor လေးနဲ့ခိုင်းလို့လည်းရတယ် work as game item ဆိုပြီးတော့မှာဒီ hero တစ်ခုပဲကျွန်တော်စခိုင်းလို့လည်းရတယ် work as hero ပြီးတော့ hero မပြီးသေးဘူးเนาะဟိုဒီ hero ကိုပဲကျွန်တော်ဆက်ပြီးတော့ဟိုဒီ object တစ်ခုလေးကိုပဲပုံစံမျိုးမျိုးနဲ့ကျွန်တော်ပြန်ခိုင်းသုံးလို့ရတယ်ပေါ့နေရာမျိုးမှာတခြားနေရာမှာတက်လို့ကျွန်တော်ပြီဆိုဒီ interface ဆိုပဲကျွန်တော်ဆက်သုံးလို့ရတယ်ဆိုတော့အချက်တစ်ခုရှိပါတယ်ပေါ့เนาะအဲဒါကကျွန်တော်တို့ဒီကောင်ကိုကျွန်တော် range မယ်ဆိုတော့သူတို့လုံးလုံးနိုင်တာဒီ hero ဆိုရင် object လေးတစ်ခုကသူ့ကိုပုံစံ၃မျိုးနဲ့သုံးလို့ရနေတာဖြစ်တယ်ပဲသူတို့တွေကိုဟိုဒီ hero ဆိုတဲ့ object လေးတစ်ခုကိုပဲ hero လည်းသုံးလို့ရတယ်။ game item လို့လည်းသုံးလို့ရတယ်။အဲ actor မျိုးလည်းသုံးလို့ရတယ်ဆိုတော့တွေ့ရပါလိမ့်မယ်နော်။အဲဒါတော့ကျွန်တော်ဒီ polymorphism ကိုကျွန်တော်တို့ဟိုသုံးနိုင်တဲ့နေရာတွေဖြစ်ပါတယ်ပေါ့နော်။အဲဒီ polymorphism ကိုသုံးချက်အဖြစ်အဓိကပါလဲဆိုလို့ရှိရင်အဲ code တွေကို reuse လုပ်လို့ရလာနိုင်တယ်ပေါ့နော်။သူ့ကိုပုံစံမျိုးနဲ့သုံးလို့ရတယ်။နောက်တစ်ခုကြောင့်ကျွန်တော်တို့ပြင်နေရ feature တွေတိုးခြင်းတဲ့အချိန်မှာပေါ့နော်။behavior တစ်ခုတိုးကျင်နေဆိုလို့ရှိရင်လည်းကျွန်တော်တို့ကဟိုကျွန်တော်တို့ negotiation စကုပ်ကိုမပြင်စရာမလိုပဲねကျွန်တော်နောက်ထပ် feature တစ်တူထပ်တိုးပေးလို့ရနိုင်တယ်ဆိုတော့ချက်ကဒါကျွန်တော်တို့ polymorphism ကိုသုံးပြီးရနိုင်တဲ့အကျိုးတစ်ခုဖြစ်ပါတယ်ဗောနော်ဟိုဒီတစ်ခါတော့ကျွန်တော်ဒီလောက်ပါပဲခင်ဗျာကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ video tutorial အုပ်ပြီးမှာဆိုတော့အားလုံးပေါင်း14ခုနဲ့ဒီ OB ဆိုတာဘာလဲဆိုတာကျွန်တော်ရှင်းပြခဲ့ပါတယ်ဗောနော်OB ဆိုပါလေလို့ကျွန်တော်ပြန်တွေးမယ်ဆိုလို့ချင်းဒီ Java မှာ OB ကိုဟိုတင်ကြားခဲ့တဲ့နေရာမှာကျွန်တော်တို့ code တွေဘယ်လိုရေးပါဆိုတာဟိုမပြောထားခဲ့ဘူးကြာတကယ်တမ်းကြာတော့ဘောနော်အကုန်လုံးကျွန်တော်ပြန်လာထောင်ကြည့်မယ်ဆိုလို့ချင်းကျွန်တော်ပြောခဲ့တဲ့ video tutorial တွေမှာတော့
တခြားစာအုပ်တွေဖတ်မယ်ဆိုလို့ရှိရင်လည်းအဲ့စာအုပ်တွေထဲမှာရောOB မှာဒီ encapsulation ဆိုတာသုံးရ encapsulation ဆိုတာပါလေပေါ့ဒါတော့ပြောပြတာလေပေါ့နော်အဲပြီးလို့ရှိရင် extraction သုံးရ extraction ဆိုတာပါလေဒါတွေပြောပြတာမှာလေနောက်ပြီး inheritance inheritance ဆိုတာလည်းဒါပဲပေါ့နော်rules လို့လို့ရတဲ့အရာတွေသူပြောတာဖြစ်တယ်ဗျဘယ်လိုလုပ်တဲ့နည်းလဲဆိုတဲ့အပိုင်းအထိကတော့ဒီ OB ဆိုတဲ့စာအုပ်တွေထဲမှာဟိုရေးမထားတာကိုတွေ့ရပါတယ်ပေါ့နော်အဲအဲ့ဒါလည်းပတ်သက်ပြီးတော့ကျွန်တော်တို့နောက်ပိုင်းအခန်းတွေမှာပေါ့နော်ကျွန်တော်တို့ဆက်ပြီးလေ့လာတော့ကြအောင်ပေါ့နော်ဒါကတော့ကျွန်တော်ဒီ OB လို့ပြောလာလို့ရှိရင်ကျွန်တော်တို့ဟိုကိုယ့်ကိုယ်ထင်ပြီးပြောတာလည်းမဟုတ်ပါဘူးဟိုကျွန်တော်တို့လေ့လာမှတ်သားသင့်တဲ့စာအုပ်အကြောင်းအရာတွေရှိပါတယ်အဲ့ဒါတွေပါဆိုရင် object design principle OB ကိုလေ့လာပြီးတဲ့အချိန်မှာကျွန်တော်ကတော့ဒီ object design principle ဆိုတဲ့ဟာကိုကျွန်တော်ကဟိုလေ့လာစေချင်တယ်ဖတ်စေချင်တယ်ပေါ့နော်တကယ်ကျတော့အင်္ဂလိပ်လိုရေးထားတာလည်းအများကြီးရှိပါတယ်အဲ့တော့ပြောလို့ရှိရင်အင်္ဂလိပ်လိုပြောထားတဲ့ဒီစာအုပ်တွေလည်းအများကြီးရှိတယ်ပေါ့နော် video tutorial ဆက်အများကြီးရှိတယ်ဒါပေမဲ့ကျွန်တော်ဒီထဲမှာတော့ဒီခုဒီမြန်မာလူမျိုးတွေကနေပြီးတော့ပထမဆုံး OB လေ့လာတယ်ကျောင်းပေါက်စာတမ်းညာပြီးအချိန်မှာတိထားသင့်တယ်ဆိုတဲ့အပိုင်းပေါ့နော်မြန်မာလိုပဲနားလည်လို့အောင်ကျွန်တော်ပြန်ပြီးရှင်းပြသွားပါမယ်ပေါ့နော်ဒီတစ်ခုပြီးဆက်သွားမယ်ဆိုလို့ရှိရင်ဒီမှာ design pattern တွေပါရှိပါသေးတယ်နောက်ပိုင်းကျွန်တော်ချိန်ရလို့ရှိရင်အဲ့ဒီပုံကိုလည်းဟိုကျွန်တော် Java နဲ့ဆက်ပြီးတော့ရေးသားသွားမှာဖြစ်တယ်ပေါ့နော်အဲ့ဒီတစ်ခါတော့ဒီလောက်ပါပဲခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်အဲ JDC ကမင်းနဲ့ဖြစ်ပါတယ်